Mosca, Mickey, Mosca, Mosca, Mosca. အားလုံးပဲမင်္ဂလာပါကျွန်တော် channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဗျကျွန်တော်ကတော့ဒီ mobile video editing နဲ့ပတ်သက်ပြီးတော့ပတ်သက်တဲ့ video တွေကိုအစီအမြဲတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကိုက video editing ကိုစိတ်ဝင်စားရဆိုရင်ကျွန်တော် channel လေးကို subscribe လုပ်ထားဖို့ကြံပေးလိုပါတယ်ကြကျွန်တော်ကဒီနေ့မှာဘာလုပ်ပြမလဲဆိုတော့ဒီပန်စုကိုအသုံးပြုပြီးတော့videoကိုဘယ်လိုလုပ်ရမလဲပန်စုသုံးပြီးပန်စုအသုံးပြုပုံကျွန်တော်ကတခြားရှင်းပြပေးတော့မှာဖြစ်ပါတယ်ကဲအဲ့ဆိုရင်ကျွန်တော်စလိုက်အောင်ပန်စုကိုဘယ်လိုသုံးမလဲဆိုတော့ပထမဆုံးကျွန်တော်လုပ်မဲ့ပုံလေးတွေ3ပုံလား4ပုံလားယူလိုက်မယ်ဗျဟုတ်ပြီလားအဲ့ဆိုပန်စုဘယ်လိုသုံးမလဲဆိုတော့ကျွန်တော်ပြမယ်နော်အဲ့ဆိုကျွန်တော်ဒီကောင်လေးကိုနှိပ်လိုက်မယ်ပန်စုဆိုတာကျွန်တော်ဒီကောင်နှိပ်လိုက်ရင်ကျွန်တော်ဒီနားမှာပေါ်နေဒီကောင်လေးကိုပြောပြဖြစ်တယ်ပန်စုဆိုတာဟုတ်ပြီနော်အဲ့ကောင်နှိပ်ပြီးဒီမှာပန်စုထဲမှာအပိုင်းတစ်ပိုင်းပါတယ် start position ရယ် end position ဆိုပြီးတော့အပိုင်းတစ်ပိုင်းပါတယ် start position ဆိုတာကျွန်တော်ပထမဆုံးဒီမူလပထမစာကိုပြောတာ end position ကကျတော့အဆုံးပြောတာစမှတ်နဲ့ဆုံးမှတ်ပေါ့ရလွယ်လွယ်ပြောမယ်ဆိုတော့ဟုတ်ပြီနော်စမှတ်ကကျွန်တော်ကကြီးရာနေသေးခြင်းနဲ့ဆိုရင်ဒီ start position ဆိုတဲ့နေရာမှာကျွန်တော်လိုတလောက်ကိုဒီကောင်ကြီးခြင်းနဲ့ဆိုကြီးချဲထားလိုက်မယ်ဟုတ်ပြီလားအဲ့လိုကိုလိုလောက်ကိုချဲထားလိုက်မယ်ပြီးတော့ end position မှာသွားပြီးတော့ကျွန်တော်ကိုလိုလောက်ဒီပတိုင်းလေးထားမယ်ဆိုရင်ရတယ်ဒီတိုင်းထားခြင်းနဲ့ဆိုရင်ကျွန်တော်ကဒီအမှန်ကြီးလေးကိုနှိပ်လိုက်အဲ့ဆိုရပြီကျွန်တော်ဖွင့်ပြမယ်နော်အဲ့ဆိုဒီအကြီးကြီးကနေသူကတဖြည်းဖြည်းလေးတေးသွားတဲ့ပုံစံဖြစ်သွားမှာဟုတ်ပြီနော်အဲ့ဆိုရင်နောက်ဒီတပုံကိုကြာကျွန်တော်ကတေးရာနေကြီးလာတဲ့ပုံစံလုပ်ပြမယ်နော်အဲ့ဆိုဒီကျွန်တော်တို့ပန်စုနဲ့ကိုသွားမယ်အဲ့ဒါပြီးတော့ဒီကောင်ကိုကြာတော့ပထမနည်းနည်းလေးတေးထားမယ်ဒီကောင် step position ကိုနှိပ်ပြီးတော့ဒီကောင်လေးနည်းနည်းလေးကျုံလိုက်မယ်အဲ့ကောင်နေ end position ကိုသွားမယ်ကျွန်တော်လိုတလောက်ကြီးလိုက်မယ်ဒီကောင်လေးကိုချဲလိုက်အဲ့လောက်ထားလိုက်မယ်ဒီလောက်ထားလိုက်ဟုတ်ပြီပြီးရင်ဒီပေါ်အမှန်ကြီးလေးကိုနှိပ်လိုက်မယ်အဲ့ဆိုကျွန်တော်ကြည့်လိုက်အောင်ဒီကောင်ကြာတော့တေးသွားမယ်ဒီကောင်ကြာတော့တေးရနေတဖြည်းဖြည်းကြီးလာမယ်ပြီးတော့ဒီကောင်ကိုကြာတောင်လေးကနေအပေါ်တက်သွားတဲ့ပုံစံလုပ်မယ်အဲဆိုတော့ကျွန်တော်ဒီပန်စုထဲကိုဝင်မယ်ပြီးတော့ step position မှာကျွန်တော်ဒီကောင်ကိုထွက်စီခြင်းတောင်လေးပေါ့ဒီလောက်ကလေးကနေဟုတ်နော်ဒီလောက်ကနေကျွန်တော်ဒီပုံစံလေးဖြစ်သွားတဲ့ပုံစံမျိုးလုပ်လိုက် end position မှာဒီကောင်ကိုယူပြီးလိုက်အဲပြီးတော့အမှန်ချင်းနှိပ်မယ်ဟုတ်ပြီနော်အဲဆိုကြည့်လိုက်ဟုတ်ပြီလားအားပြီးတော့ဒီကောင်ကြောင့်ဒီလိုဆုံးသွားတယ်ဆိုတော့ဒီကောင်ကိုကြောင့်ဒီဘက် down ဘက်ကိုကြီးလာတဲ့ပုံစံလုပ်လိုက်ဟုတ်ပြီနော်ပန်စုလေးကိုသွားမယ် start position ကိုကျွန်တော်ဘာမှမလုပ်တော့ဘူး end position မှာသွားပြီးတော့ဒီဘက် down လေးကိုဒီဘက် down လေးကိုကြာလာတဲ့ပုံစံလေးလုပ်လိုက်ဟုတ်ပြီနော်အားပြီးအမှန်ကြီးလေးနှိပ်ပြီးလိုက်ဟုတ်ပြီနှိပ်ကြည့်လိုက်အောင်အဲ့ဆိုကိုကြိုက်ဒါကျွန်တော်ပန်စုကိုတုံးပြီးတော့ပုံလေးပုထုဒီတချို့ဒီတိုင်းရုပ်တည်ဒီတိုင်းပြောင်းသွားတဲ့ဆိုင်ဒီလိုလေးလောက်တာပို့ပြီးတော့ကြည့်ရလဲကောင်းတယ်အဆင်ပြေတယ်ဟောလေကိုကြိုက်တဲ့နောက်ခံ audio လေးတစ်ချင်းလေးထည့်ပြီးတော့ကြိုက်လို့လုပ်လို့ရတယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော် audio တစ်ချင်း file ကိုတော့ကျွန်တော်မထည့်ပြတော့နော်ခဏပန်စုသုံးနဲ့အသုံးပြုပုံမှာဒီပုံလန်လေးလုပ်လို့ရပါတယ်ပန်စုသုံးပြီးတော့အဲဆိုရင်ကျွန်တော်ဒါဗီဒီယိုလှလှလေးတစ်ပုဒ်ဖြစ်သွားပါပြီဒါကျွန်တော်ကအမြန်ပြတဲ့အတွက်ချက်ချင်းအမြန်လုပ်ပြလိုက်တာဖြစ်ပါတယ်ဒီတိုင်းကိုယ့်အကိုတေချာလုပ်မယ်ဆိုရင်ဒီထက်ကောင်းကောင်းလေးရနိုင်ပါတယ်ကျွန်တော်ကျင်လုပ်နိုင်ကြလိမ့်မယ်လို့ညွှန်နေပါတယ်ခင်ဗျဟုတ်ပြီအဲ့ဆိုကျွန်တော်ဒီကောင်ပြီးတော့ဆိုတော့ export ထုတ်မယ် export ထုတ်တဲ့ cloud ကဘယ်ရလဲဆိုတော့ကျွန်တော်ဒီပေါ်ကဒီမြားလေးကိုနှိပ်
ပြီးရင်ဒီဘက် export တွေကိုတော့ကျွန်တော်ထုတ်ချင်တဲ့ site ကိုထုတ်ပြီး export ဆိုတာလေးကိုနှိပ်လိုက်ဒီကောင်လေးကတော့နည်းနည်းစောင့်ပေးရမယ်နော်ဒီကတော့ video ရှင်းရှင်းလို့ကြာကြီးစောင့်ပေးရတယ် video 2 window လောက်စောင့်ပေးရပါတယ်ကဲအဲ့ဆိုတော့ကြာသွားပါပြီကဲအားလုံးကိုကျွန်တော် video လေးကိုအဆုံးထိ like ကြည့်ပေးကြတူတူတယောက်ချင်းစီကိုအားလုံးကိုကျေးဇူးတင်ပါတယ်ကဲနောက် video တွေမှာလည်း video editing နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုအများအားတင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော် channel လေးကို subscribe လုပ်ထားဖို့အကြံပေးလိုပါတယ်ဗျပြီးတော့ကျွန်တော် channel အခုတင်ပေးတဲ့ video ကအမေဆိုတို့အတွက်အကျိုးမြတ်ရှိတယ်ဆိုရင်ကျွန်တော်ရဲ့ video လေးကို like နဲ့ comment လေးပေးခဲ့ပါဦးလို့တောင်းဆိုချင်ပါတယ်ခင်ဗျကဲအဲ့ဆိုရင်ဒီနေ့တော့ဒီလောက်ပါပဲနောက် video မှာပြန်တွေ့ကြအောင်နော် Miska, Muska, Mickey.